ပတ်စင်ဖျားပန်းနေဖျားပေါ့နော်ဒီနေ့ပြင်ရဖြစ်မယ်နောက်ရက်နောက်တစ်ပတ်ကျအင်းဝါဖြစ်ရင်ဖြစ်မယ်စကိုင်းဖြစ်ခြင်းဖြစ်မယ်မန္တလေးဖြစ်မယ်အဲ့ဒါတော့အကိုကျွန်တော်ထုတ်လာခဲ့ရတဲ့နှစ်နှစ်ကျော်ပြီပေါ့နော်အပတ်စင်ပတ်စင်တော့မပြတ်ပါဘူးကျွန်တော်ခါတိုင်းဆိုရင်လည်းဒီပူပုံနေလေလာပြလာကြရေဆိုရင်ဖျားပန်းလေးထိုးရပါတော့ဒီနေ့တော့ဒီသမီးလေးရေနဲ့ဒီပင်ရကူကြီးသုံးလုံးဖျားမှာလာပြီးတော့ဒီချိန်အနေနဲ့ကြာပန်းလေးပေါ်တဲ့အချိန်ဖြစ်တဲ့အတွက်အကိုကသမီးလေးရေနဲ့လာပြီးတော့ဒီရှင်မျိုးဝတ်ဆောင်လေးဝတ်ပြီးတော့ကြာပန်းလေးလာထိုးရပါခင်ဗျာပြပန်းထိုးတာတော့ဒါတော့ဗုဒ္ဓဘာသာမြန်မာလူမျိုးတွေရဲ့နေ့စဉ်ပုံမှန်လုပ်နေကြပါတော့ပြပန်းလေးတွေလင်းပြပန်းလေးတွေလမ်းနေမှာအဲပေါ်ပြောမြန်မာတွေကဟုတ်ပါတော့ကိုယ်အိမ်လေးတာရတယ်ဆိုတော့ဘောနဲ့တော်တော်များထူးကြအကိုလည်းအလိုပါပဲအကိုကကြတော့ဒီလိုမျိုးလှည့်လေပြီးတော့ပတ်စင်ပြပန်းလေးရပါတော့ဒီနေ့ပြင်ရဖြစ်မယ်နောက်ရက်နောက်တစ်ပတ်ကျအင်းဝါဖြစ်ရင်ဖြစ်မယ်စကိုင်းဖြစ်ခြင်းဖြစ်မယ်မန္တလေးဖြစ်မယ်အဲ့ဒါတော့အကိုကျွန်တော်ထိုးလာခဲ့ရတဲ့နှစ်နှစ်ကျော်ပြီပေါ့နော်ပတ်စင်တော့မပြတ်ပါဘူးမောင်နဲ့တူဆောင်ချိန်ပဲဖြစ်ပါရှင်။အမောင်ရင်းပါပါ။သမီးကတော့တူဆောင်နဲ့ဒီနေ့ကမှရှင်။သမီးကတော့တူဆောင်နဲ့လို့ဖြစ်ပါရှင်။သမီးကတော့တူဆောင်နဲ့မင်းဖြစ်ပါရှင်။သမီးကဖလေးတူဆောင်ဆွေးဖြစ်ပါရှင်။သမီးတို့ကဥုတ်တွင်မင်းမယ်လို့ပြ။သမီးတို့ကဘာလို့မင်းမလဲပြ။အဒီဇိုင်နာကိုဘယ်လိုဆောင်လုပ်ခဲ့ရလဲ။ကဲ။ဥကဒီဇိုင်နာကိုလုပ်ခဲ့တာ5နှစ်ရှိပါပြီ။အထောင်နဲ့ခဏခဏကြာစားပြီးလုပ်တာဖြစ်ပါလေ။သမီးတို့တော့မမွေးတော့သေးဘူးထင်တယ်။ကြာပြီပဲနော်။ကြာပြီ။ကြာပြီပေါ့။သမီးတို့မမွေးခင်ကလေးက။သမီးတို့မမွေးလို့ဆိုရင်တော့တိမှာပေါ့။ကျော်လေးကငယ်လေးငယ်ရယ်။နောက်ကျတော့ချစ်စရာလည်းကောင်းနေသဘင်ရှိသေးတယ်ဆိုတော့ကိုရဲ့ချင်းမျိုးစုံလေးနဲ့သူတို့ရဲ့ရုပ်ရည်လေးနဲ့ဆိုတော့သူတို့ချက်ပြရရင်ဝတ်တော့တယ်။ဒီလိုကျင်းနေပါလေ။သူချက်ခါလို့ဆုံးတယ်သမီးကအရင်ကြိုက်တာ။ဟုတ်ပါလား။ရှင်မျိုးကလည်းရှင်မျိုးဘယ်လိုများပြထားရလဲခုဟုတ်ရှင်မျိုးဆိုတဲ့နာမည်လေးကိုလားဟုတ်ကဲ့ရှင်မျိုးဆိုတဲ့နာမည်ကအခုရနာမည်ကလူမျိုးဆိုဆိုတော့ရှင်ဆုံးလေးနာမည်လေးယူလိုက်ပြီးတော့ရွှေတက်လိုက်ပဲအဲကြောင့်အခုကရှင်မျိုးဆိုပြီးဟောဖြစ်သွားတော့တော်တော်များများကြောင့်အခုရွှေအင်းချုပ်တဲ့လူကိုလည်းတည်တာများရယ်ဆိုတော့အဲ့နာမည်လေးတွက်ပြီးတော့ရှင်မျိုးဆိုပြီးတော့အခုသမီးတို့ဝတ်တဲ့ဝတ်ဆောင်လေးဖြစ်သွားတာပါနာမည်လေးကလည်းချစ်စရာလေးနာမည်လေးကလည်းချစ်စရာလေးပြီးတော့သမီးတို့ချုပ်ပေးရတဲ့ဝတ်ဆောင်လေးကလည်းအရင်ကြိုက်ခဲ့တယ်နာမည်လေးပဲချစ်တာလားဝတ်လို့မကောင်းအောင်လားကောင်းတာပါဘုလိုလေကောင်းနေနောက်သားလေးလည်းဒါဆိုသမီးတို့ဆိုတော့တဘောကစိုးစိလေးနော်ချီလေးလေးဒီဒီဇိုင်းလေးကအရှိမပဲရှိရဲ့ဘယ်မှမသမီးတို့မရှိဘူးသမီးဒီရင်းကြီးတော့တော်ကြိုက်တာပေါ့အယောင်ကြီးကြိုက်တာလားဒီဇိုင်းလေးကိုကြိုက်တာလားဟုတ်ကဲ့ဇိုင်းလေးကိုကြိုက်တာဘာဆိုင်ကြိုက်ကြိုက်သမီးကဒီရင်းကြီးကိုအញ្ញမ်းကြိုက်တယ်ပေါ့နော်ဘာလို့လဲဆိုတော့ကာလာလေးကသာသမီးရဲ့ favorite ကာလာလေးပေါ့နော်အဖျားရောင်လေးကိုသမီးကအញ្ញမ်းကြိုက်တာအဲဒါကြောင့်မို့ဒီရင်းကြီးလေးကိုအញ្ញမ်းသဘောကျပါတယ်ဒီဇိုင်းလေးကိုလည်းအញ្ញမ်းသဘောကျပါတယ်သမီးကိုချုပ်ပြီးတဲ့အတွက်လည်းကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်ရဲ့ဟုတ်ဖက်ရှင်အင်းကြီးဒီဇိုင်းလေးတွေကိုလေဘလို့ဒီထွန်းတာလဲသမီးတို့အခုချုပ်ပြီးတဲ့အင်းကြီးရဲ့အញ្ញမ်းလားအဲ့ဒီဆိုသမီးတို့တိုက်ရနေလိုက်ဖြစ်တဲ့ပုံစံလေးတွေပေါ့နော်အကိုကကြောက်ကလာတော့တောက်ကြီးလည်းမကြိုက်ဘူးပြီးတော့သွားသွားစူးစီးဦးပဲအခြေခံထားတယ်ခြေသားလေးစားရရင်ချင်းနေပါလည်းမဖြစ်ဘူးပြီးတော့လောကအယောင်ရဲ့မြင်လိုက်အေးချမ်းနေငင်းချမ်းနေဆိုတဲ့ပုံစံမျိုးကမှန်တာငွေရွယ်လေးဖြစ်လာတာခုလိုအတော်လေးနဲ့သမီးတို့ချုပ်ပြီးသားလူကြီးရယ်ဆိုရင်တော့အကျွန်းနေမထည့်ဘူးပေါ့နော်ငွေရဲ့ပုံမတည်ပြီးတော့အသိပဲပိုင်ချာနဲ့ကလန်ဒီတာကိုလိုက်ပြီးတော့ရတယ်ဘူးတွေ့နေလိုက်ပြီးတော့ခံရဖြစ်ပါလေဦးမဲဆေးလေးကတော့ဘာဖြစ်လဲခဏတော့ကြပန်းရကြပန်းရဆိုပါရင်ဖြစ်ပါလေခရရောင်လေးပါခရရောင်ဟာကျောင်းဒီဇိုင်နာလုပ်ချင်တာဟာကျောင်းဒီဇိုင်နာလုပ်ချင်တာလေဆိုတော့ဥယျာဉ်မင်းကြီးကလက်ကိုရဆက်ချုပ်တော့ပေါ့နော်ဥမွေးကနေဥမွေးဆက်ချုပ်တဲ့အတွက်ဥကဒီဇိုင်နာဖြစ်သွားတာပေါ့နော်လည်းပါတယ်ပေါ့နော်သူသူဆိုတာလောက်ခိုင်မှာလုပ်ချင်တဲ့ရာလုပ်လို့မရဘူးမွေးရပါဗီဇာဆိုရှိတယ်အဲ့ဒါဗီဇာအကူကဖိုင်နာဖြစ်သွားတယ်နောက်အကူကလည်းဝန်နာလည်းပါတယ်သမီးတို့ရောဘာလို့ဝန္ဒနာပါလဲ။သမီးတို့ကတော့တယောက်ဆောင်တာဝန္ဒနာပါရဲ့။သမီးကအခုတော့တယောက်တည်းလဲဆောင်တယ်ပြီးတော့ဦးလူရိုင်းတွေ့လို့သမီးတို့လည်းလူရယ်။သမီးဦးမိခွန်းလေးမိချင်ပါရဲ့ရှင့်။ဒီပါသမီး။ဟုတ်ဦးမကအခုဆိုဒီမှာ pride ရဲ့အញ្ញမ်းလုံးနေပေါ့နော်။ဦးရဲ့အကြောင်းနေမှာဆိုရင် pride ရဲ့အញ្ញမ်းလုံးဒါသမီးတွေ့ရတယ်။အဲ့ဒါဦး pride ကိုဘယ်ချိန်မှာဆောက်လို့ဖြစ်တာလဲ။ဘယ်ချိန်မှာဆောက်လို့ဆိုတော့ဆိုတော့အခုဦးဝင်ကိုရှာနေတဲ့အချိန်မှာအခုကစပြီးလုပ်ဖြစ်တော့ပေါ့နော်။
ပုံမှန်အရကုတူတွေကတော့အများကြီးလောက်ဖြစ်ပါတယ်အဲမေယိုလည်းလောက်သလိုဒီအခုချိန်မှာတော့ကိုအောင်မေရီပို့ပြီးတော့ရှာနိုင်တဲ့အတွက်ပို့ပြီးတော့အင်းလို့ဖြစ်တယ်ပို့ပြီးတော့ဒီချိန်မှာကျတော့အရင်ငွေကြီးရခက်ခက်နေတဲ့ချိန်မှာဆိုတော့ကိုပေါ့နော်ဒီစတိတာကျရတော့ဘာလို့ကိုကပို့ပြီးတော့လောက်ဖြစ်တယ်လောက်ဖြစ်တာတော့ဆယ်စုနဲ့15နှစ်ကျော်ပြီပေါ့ဘူးလို့ဒါဘာလို့တွေ့ရလဲဘူးလို့ဒါဘာလို့တွေ့လဲဆိုတော့ဦးကဒီလရှင်လေးကိုလူတယ်နောက်ပြီးတော့တရားပန်နဲ့လူတယ်စတိုရီတိုင်းလည်းကြွေးလို့ချမ်းမိပါတယ်။ဟုတ်ဒီလရှင်လေးကိုငင်းရရင်ဆုံးလာတမိတွေ့ရနော်။ Okay ဒီလရှင်လေးကြီးဆိုရင်ကိုကြီးကဆုံးလောက်ခဲ့တာဆို15နှစ်လောက်ရှိပြီ။ကိုကြီးဒီဇိုင်းနာမင်းဆိုဆိုင်ဆက်ဖွင့်နေကြအဖက်စင်ပေါ့နော်။ကိုရမလေးအနီးတစ်ဝိုက်ကဆရာတော်တွေရှိတယ်။စကိုင်းကြောင်ကကြွလာဆရာတော်တွေ။ဟိုလူရဲ့ဒီလရှင်ကတော်တော်များများသိပြီးတော့လေ။ဒီကြာနေအဲ့တော့ကိုအဖက်စင်မပြပဲလူခဲ့တာ15နှစ်အတွင်းနဲ့ဟိုရောက်နေပါတယ်။တမိလေးရောမီးရမင်းနဲ့တူဆောင်ပုံထားလာရှင်သူလာတွေလည်းသမီးမီဘူးလေရှင်မီးတို့လည်းဥရရပြီပြူရမယ်เนาะဥရမြောက်ခင်နေသမီးတို့အခုဆိုလူတိုင်းနေပါပြီသမီးတို့ငယ်ရွယ်လေးတွေနဲ့ဒီအမေပညာလမ်းမှာရှောက်လန်းနေပြီဆိုတော့သမီးတို့ဥထက်ကိုအများကြီးလူကလူနိုင်ပါစေလို့ဥကဆုတောင်းပေးပါတယ်ဟုတ်ကဲ့ပါဥရမမေကိုကျွန်တော်ကသမီးငယ်လမ်းမြင်တယ်အဲ့ဒါဥမမေကိုနေရာချစ်လို့လားသမီးရောမမေကိုမချစ်ဘူးလားအဲ့လိုဘောဥလည်းမမေကိုချစ်လို့ကွာဒီချိန်မှာဦးကကိုယ်ပိုင်လုပ်လေးလုပ်နိုင်တဲ့အတွက်မင်းမျိုးကရော့တွေတမီးတို့လည်းကိုယ်ပိုင်လုပ်ငန်းလေးကြီးရင်ကိုယ်ပိုင်ငွေငွေတွေနဲ့မင်းမျိုးမကရော့ချင်ဘူးလားအေးအခုထက်ကိုပို့ပြီးကရော့တော့ဦးကအဲမင်းမျိုးမွေးနေ့ရက်အခါကြီးရဲ့ကြီးလေးကိုအမေများနေလို့မင်းမေမွေးနေ့မှာဆိုအဓိကထားပြီးတော့အမတ်တရားလေးပေါ့နော်ကိုကြီးရဲ့ဦးရဲ့အမတ်တရားလေးမျိုးမင်းမျိုးပြည့်ပြည့်တဲ့တမီးတို့လည်းမင်းမျိုးပေးပါတမီးရောမင်းမျိုးညာလေးကရော့ဖြစ်ရပါကရော့မိမာရေးနော်မင်းမျိုးရောကူညီပါမေကိုတည်းရှင်းလောက်ပြပကံလေးစီးပြခင်ရချက်တာလားတမီးရတမီးရကူညီလားတမီးပါရှင်တမီးရအမေကိုနှင်းချက်ပေးတယ်တမီးရအမေကိုပကံလေးစီးရအဲ့ဒါကလည်းတန်ရှင်းအင်တန်ရှင်းရပါတယ်ရောတမီးလောက်ပြလားတခါလေရောလောက်ပြပါတော့တမီးလေးရောတမီးရောအမေကိုဝိုင်းခုဖြစ်တယ်ပေါ့နော်အဓိကအိမ်မှာဆိုရင်အမေရဲ့အကိုရဲ့တမီးရဲ့၃ယောက်တည်းရှိရဆိုတော့လေအားလုံးအိမ်လုံးကိုအကုန်တူညီလောက်ကြရဲ့အိမ်မှာအားရခါကြလို့ရှိရင်အများနဲ့ဝိုင်းခုဖြစ်ပါရဲ့ရှင်ညောချက်တာနန်းချက်တယ်နည်းနည်းပါပါတော့ညီမတို့မိကြောက်ကာသင်ချက်တယ်နော်ဦးရတဲ့ပုံရအနယ်တင်းနေရပဲဟုတ်လားဒါသားလေးလည်းနော်ဟုတ်လားတမီးဒါဦးရတဲ့ပုံကကြာကြာချင်းနဲ့ရထားတဲ့ကြာတိုင်းပုံလေးတမီးရမွှေးမပေါ့သူကကြာတော့အေးတဲ့အချိန်မှနှွေးတယ်နှွေးတဲ့အချိန်မှအေးတယ်ဒါသူရထူချချက်ပေါ့ကြာချီလေးနဲ့ရက်လုတ်တာဦးရပစိုးကရောကြာချီနဲ့ပဲလုတ်တာဟုတ်တယ်ဦးရပစိုးကတော့ကြာချီကြာမြင်လေးနဲ့ပိုးနဲ့ရောပြီးတော့ဆက်ဆက်ဟောရထားတမီးရောကုန်တည်ရပဲအဲ့ဒါဆိုလို့ရှိရင်ကြာချီတို့ကြာမြင်တို့ကအိမ်ကြီးတော့လို့လို့ရတာပေါ့ရတာပေါ့အိမ်ကြီးလည်းရတယ်ပြီးတော့ဆရာတော်တွေကတ်တဲ့သင်ကန်းတွေလည်းရတယ်เนาะအကောင်လုံးရတယ်ကြာချီရခုဆိုရင်တော်တော်များများမှဟိုကမာတော့တည်နေပါကြာချီနဲ့ထုတ်လို့တည်စီတူနဲ့တည်မှပြစားလေအဲ့ဒါကြောင့်ကြာသင်ကန်းတို့ကြာမှုတာဟုတ်ကြာမှုရပါတမီးတို့လည်းကြာသင်ကန်းတို့လူနေအောင်ကြိုးစားကြအောင်เนาะကဲရှင်တမီးရောငယ်ရောငယ်သေးတယ်ဒါပေမဲ့တမီးရောရနေတဲ့ရွယ်လေးတွေနဲ့အခုဆိုရင်ကိုမိဘတွေကိုတမီးရောလှုပ်ချင်နေရလေနော်ပြုဆောင်လေးလုပ်ပေးအဲ့တော့တမီးတို့လည်းဒီတက်ရောက်တဲ့ထိတမီးတို့ဘာသာလေးအလူတန်းလေးတွေပေါ့နော်ကုသိုလ်လေးတွေတမီးတို့တက်ရောက်နေပါအောင်ဖြစ်လေလို့အော်ပြပြပြောတမီးတို့ကျတော့ Pride ကသမီးကပရိယလို့ကဝန္ဒနာပါရေပေါ့နော်အဓိကသမီးမိယာဝန္ဒနာပါရေဝန္ဒနာပါတော့သမီးနဲ့သမီးမိနဲ့နှိုင်းတွေ့ရဲ့အဲ့ဒီအခါကျတော့သမီးရဲ့အမှုပညာမောင်နှမရေပေါ့နော်အမှုပညာမောင်နှမရေတကယ်ချင်းလေအကုန်စုပြီးတူကြမယ်ဆိုပြီးတော့သမီးကိုဂျပန်လေးများပရိုက်တာဆိုပြီးတော့အစုစီလေးအတင်းလေးတစ်ခုဖြစ်သွားခဲ့တယ်အမှအမှုပညာမောင်နှမရေအကုန်စုပြီးတော့နော်ရုပ်ရှင်သီယုံတို့အဲလှိုင်းသားရာလို့တို့စာရေးခတ်နေတဲ့နေရာတွေပေါ့နော်အဓိကလိုအပ်နေတဲ့နေရာတွေမှာသမီးက12ချိန်13ချိန်လောက်ရှိတယ်နော်တော်လို့ဖြစ်ပါတယ်ဟုတ်တော်လိုက်တာသမီးကအမိသားစုကိုကုန်ပြီးနေရတယ်ပေါ့မိရရလည်းမိုးလေးစုပြီးတော့ဒီမျိုးလေးကုတူလေးလောက်ဖြစ်တာလောက်ဖြစ်ပါရဲ့ဟာဒီလောက်ဖြစ်တာလည်းဦးပြောပြပြပါသမီးအမေကသမီးကိုပတ်ဆက်နေတော့နေလို့ရှိရင်လေတီလာရှိနေပါလားလို့ရှိရင်သမီးက900မဟုတ်တထောင်မဟုတ်သွားလူသမီးကလည်းတွေ့ဘူးတော့ဘယ်မှာတွေ့ဘူးလဲမသိမြင်ဘူးနေသမီးမျက်နှာလေးမှတ်မိနေကျဲပြင်းနေတာတလိုက်တာမှာမမနဲ့လိုက်ဘူးဩဒါကြောင့်ဟိုသမီးမြင်ဘူးနေမိလေးရောပြောပြပါအောင်ဘာလို့လဲသူကျန်းစိတ်ပြီးတော့ရှိရမလားရှိရတမီးကကိုမမနေတိုင်းမှာဘယ်လိုရှင်မေးရသမီးရကိုရီးယားပြည်ရစဉ်းစားကြတယ်ဩတော်လားမိရအသက်ဘယ်လောက်ရှိသွားပြီလဲ9နှစ်ပဲရှိတယ်ဩစိတ်တမှာ16နှစ်လောက်ထင်နေရတယ်မိရကအရန်အောင်မြင်တယ်သမီးကြားတယ်သမီးတို့လည်းသမီးတို့ဝါနာပါတဲ့အလုပ်ကိုအောင်မြင်ခြင်းနဲ့အဲ့ဒါဘယ်လိုကြိုးစားမလဲဦးဝေးရှင်းပြပါဦးသမီးတို့ဒီချိန်ပြပြပေးမှာပေါ့အဓိကကတော့အောင်မြင်ခြင်းနဲ့ဆိုတော့ဝါနာပါတဲ့အလုပ်ကိုကျိုးစားပြီးလောက်ကင်မယ်ဆိုရင်တော့အမေမူကအချိန်မှရောက်လာမှာပဲဒါပေမဲ့
ဟုတ်ပြောပြမယ်သမီးတို့စိတ်ရင်းကောင်းကောင်းလေးထားမယ်လူဆိုတာစိတ်ရင်းတိုင်းအကျိုးပေးတယ်စိတ်ရင်းတိုင်းအကျိုးပေးတယ်ဆိုတဲ့ဆောင်းမလို့ပဲအကွက်လက်ခံထားပြီးတော့ကျင်းသုံးခဲ့တာအတွက်ခုလို့ကွာအောင်မြင်လာဖြစ်တဲ့အတွက်သမီးတို့လည်းစိတ်ရင်းကောင်းလေးထားရင်သမီးတို့တနေ့မှာအောင်မြင်ပါမှာလို့ဟုတ်ကဲ့ပါဟုတ်ကဲ့ပါလူတိုင်းရမှာတော့သမီးတို့ရေဟိုဟိုကိုဝန္ဒနာပါတဲ့အလုံးနဲ့ကိုလုတ်ချင်တဲ့အလုံးနဲ့တထထဲဖြစ်တာဆိုတာကတော့ရှားတာပေါ့နော်ဒါပေမဲ့ဥကစားဖြစ်တယ်ဘာလို့လဲဆိုတော့ဥကမိရဆက်ချက်တာဖြစ်တဲ့အတွက်ငငယ်ကလေးအမေသင်ပေးတဲ့ပညာလေးနဲ့ပဲငငယ်ကလေးအမေကိုကုလုပ်ခဲ့တာဖြစ်တယ်အဲ့အချိန်မှာကိုလမ်းတစ်ခုလမ်းကြောင်းတစ်ခုသွားမယ်ဆိုသမီးတို့လည်းမှတ်ထားနော်လမ်းကြောင်းတစ်ခုသွားမယ်ဆိုရင်တောချတဲ့လူလည်းရှိရယ်ကိုဆက်ခွန်မဲ့လူလည်းရှိရယ်အဲ့ကြောင်ကိုကန်းတဲ့လက်ကိုလည်းကိုကလှမ်းရမယ်ကိုတောတဲ့ဟာကိုလည်းကိုကမလဲကြတော့အောင်သမီးတို့ကအားရင်နဲ့ fighting နဲ့ဒီနဲ့သမီးတို့ရည်တည်ရမယ်အာဘယ်ကြောင့်ကျွန်တော်တို့မြန်မာလူမျိုးတွေကတော့အကြီးအကဲငယ်တာတွေမဟုတ်ပါဘူးအသက်အရွယ်ပဲအချိန်မဲရှိရှိဟိုလောလောမိဘကိုလူကြည့်ချင်တဲ့စိတ်ရှိတာလေလူတိုင်းမှာရှိပါတယ်ဆက်ပါကြတော့ကုသိုလ်ဖះမြင်ရှင်းပို့ချင်တယ်ဆိုတာလေဒါမြန်မာလူမျိုးတိုင်းမှာပြောစရာလည်းမလိုပါအကုန်လုံးကတည်တယ်လို့ဖြစ်နေတဲ့အတွက်အားလုံးမွေးကြရပါတော့ပါပါဗီဇာဆိုတော့အားလုံးဒီဗီဇာဖြစ်ပါလိမ့်မယ်ဒါပေမဲ့အဲ့လိုလူတွေတန်းတဲ့စိတ်လေးကတော့ငယ်ငယ်ကလေးကိုကသူ့ရဲ့ဒီဇိုင်းလေးနဲ့သူပါပါပါเนาะဟိုသူ့ရဲ့မိဘတွေကလူရဲဆိုရင်သူတွေလိုက်လူတွေမိဘတွေမလူဆိုတော့သူတွေလူပြတ်မှာမဟုတ်ဘူးပေါ့နော်အဲ့ဒီဇာလေးကတော့အမြဲတမ်းတွေ့ပါလားဆိုတော့ဒီတမီးလေးရဲ့ကြောင့်ငွေရွေးကလေးကလူတွေဆိုတော့ဘာပြောတာကောင်းတဲ့အလုပ်လေးညီမဗုဒ္ဓဘာသာဖြစ်တာရေညီမလူမျိုးဖြစ်တာရေဒီဖျားတရားနဲ့ဒီလူချင်းဆိုတာကလူတန်းဆိုတာကောင်းတဲ့အလုပ်ဆိုတော့ဘာပြောလူငယ်လေးတွေကိုကွာလူရဲ့လူငယ်လေးတွေဆိုကွာရန်လေးသူတို့စာပြည်လေးဖြစ်သူတို့ဟုတ်တယ်ရန်လေးလေးစားပြီးတော့ထင်ကြည့်မိပါတယ်ကဲတမီးကိုလည်းဥဟာတစ်ခုမင်းမင်းသမီးတို့ဝန်လာပါတဲ့အလုပ်နဲ့အခုလုပ်နေတဲ့အလုပ်ကတရတက်ဖြစ်တယ်လားပြီးတော့ဘယ်လောက်ထိသမီးတို့ညှိစားနေရဆိုတာလေးကိုပြန်တက်ကိုပြပြပေးပါဦးအခုသမီးတို့လုပ်နေတဲ့အနုပညာလည်းဝန်နာလည်းပါတယ်ပြီးတော့ညှိစားမှုနဲ့တရတက်လေးဖြစ်တယ်သမီးဆိုလို့ရှိရင်အိမ်မှာမှန်ရှိမှရပ်ပြီးတော့ moral လေးကျင့်တယ် dialogue တွေလေးကျင့်တယ်အမြဲတမ်းတက်တော့ဆိုပြီးတော့အဲအိမ်မှာလေးကျင့်တယ်တော်တယ်။သမီးလေးကသမီးရဲ့ဝါနာနဲ့လည်းထတ်တူကြရတယ်။သမီးလည်းအမြဲကြိုးစားနေပါတယ်။အိမ်မှာဆိုရင်သမီးကအကရဲ့လင်းကျင်နဲ့ဒန်စာရဲ့လင်းကျင်နဲ့ပြီးတော့သမီးကဒိုင်ယာလော့ရဲ့တိုးဆောင်လေးလင်းကျင်နဲ့ပြီးတော့နန်းလျှောက်တာတွေလည်းမမေ့အောင်သမီးကဝတ်ရည်လည်းအမြဲလင်းကျင်ပြပါရှင့်။ဟာတော်လိုက်တာ။ကဲဒီစီစီကိုကြည့်နေတဲ့ပရိသတ်တွေအားလုံးကျေးဇူးတင်ပါတယ်လို့အားလုံးသက်ရှိကြပါစေလို့ကိုကဆုတောင်းပေးပါတယ်ခင်ဗျာ။အားလုံးပဲတတ်တာ